ကိုတတူကဘယ်လိုလဲဆိုတော့ထိုးခြင်းတွေကြာပြီဒါပေမဲ့ကိုကြိုက်တဲ့ပုံမဟုတ်ပါဆိုတာအဲ့တော့ဘာလဲဆိုကိုတတူထိုးမယ်ဟေးဆိုတော့မျိုးသမီးနဲ့တိုင်မလိုက်တယ်ဒါပေမဲ့ထိုးမှာထိုးလေပါပုံထိုးမှာလေတေးကြတော့ငါခင်တာတအားကြိုက်တယ်ခင်တာထိုးရင်တော့ဟိုကိုမကြိုက်တာဖြစ်စရာတော့အကြောင်းရှိဘူးဆိုတော့ခင်တာပုံလေးစထိုးတာပါအဲ့တော့ ကူတော့ထပ်ပြီးတော့ထထိုးပြမယ်တူပါတယ်အဲဒီအချိန်တွေမှာထိုးတာဆိုတာလည်းခုနပြောတဲ့အတိုင်းကိုမကြိုက်တဲ့ပုံလေးတအားဖြစ်နေပါဆိုလို့ပေါ့နော်အဲ့တော့ထထိုးမှုတစ်ခုအဲခုတော့သေးသေးလေးပေါ့နော်အဲ့တော့သေးသေးလေးထပ်ပြီးထိုးထိုးမှာနည်းနည်းလေးတဖြည်းဖြည်းချင်းသေးထိုးမှာပေါ့နားတော့နားနားနားရဆိုတာခန်းစားတတ်တော့ကိုကသူကစီးထိုးစီးထိုးရလေတအားကြောက်ဆိုတော့အဲ့အဲတခုရှိရပါလဲဆိုမကြည့်ရင်ပ
တင်သွားပါဘောเนาะအဲနောက်ထပ်ဂီတာဆိုလဲနောက်ထပ်ဒီမှာလာတော့ဂီတာအကြီးပေါ့နောက်ထပ်ဂီတာတီလေးအောက်မှာထပ်ပြီးတော့နာမည်လေးနဲ့ပေါ့เนาะထိုးစရာကြံသေးတယ်ဟုတ်ပါဘူးဟိုကတော့ဟောပေါ့ဒီညောင်းဘာလဲခဏတော့ဘာလဲတော့မနက်ဘယ်လိုတိကျတော့ဘာလဲလဲလာတာမြင်စစ်ဟုတ်ပေါ်တော့ဒီတိုင်းပါပဲ။ဟုတ်ပေါ်ကတော့အခုနော်နောက်ထပ် menu အစ်စ်ကလေးတွေလောက်ဆရာရှိတယ်။အာပြီးတော့ကကြဒီ hot pot ကိုပဲထပ်ပြီးတော့ပေါ့နော်။ hot pot ဆိုင်ခွင့်ဖို့တော့စူးစမ်းမှာပေါ့နော်။တခုရှိတာပါလဲဆိုတော့ covid ကာလကလည်းတည်တည်ငြိမ်ငြိမ်မဟုတ်သေးတော့အဲ့အစ်စ်ကိုရောက်ဖို့အတွက်နည်းနည်းလေးတော့အချိန်လေးတခုစောင့်အောင်မယ်တူပါရယ်။အဲ့တော့ menu အစ်စ်တွေထပ်မှန်ပြီးတော့လုပ်မယ်။အခုလက်ရှိရှိနေတဲ့ဟာကိုလည်းဒီထက်ပိုပြီးဈေးဘယ်လိုချလို့ရမလဲဆိုတာမျိုးစဉ်းစားပြီးတော့လုပ်နေတယ်ပေါ့နော်။ဆိုင်ခွင့်ဖို့ကတော့နေရာတွေလိုက်မိကြည့်လိုက်တာကချက်ကမလေးလေးဈေးတွေရပါတော့ဆိုရလောလောဆယ်တော့တည်တည်ငြိမ်ငြိမ်မရှိသေးပါဘူးဘယ်နှဖွင့်မယ်ဆိုတော့အာမတည်ငြိမ်သေးဘူးဖွင့်ဖို့တော့ရည်ရွယ်ထားတယ်ပေါ့နော်နောက်ဆိုတော့အဲ့တော့ဒီဒါကိုဆန်ဖွင့်မှုလည်းရည်ရွယ်ထားတယ်ဆိုတော့တကယ်တော့အသက်ရတခုဆောက်ရခါကြရင်ဒါလေးကိုပဲလက်မလဲဆိုလုပ်ပါဒါပေါ့ဒါပေါ့ဒါပေါ့ဟောဂီတလုပ်ငန်းဆိုတာကျတော့ရုပ်ရှင်လုပ်ငန်းလို့လည်းဟိုပေါ့နော်ပုံစံမတူအာရုပ်ရှင်ကြတော့အသက်50 60 90ကျမ်းမတန်ဆန်းတဲ့ရွေ့သူကရိုက်လို့ရတဲ့အနေအထားမျိုးရှိရပေါ့နော်အဲဂီတကြတော့ stage ပေါ်မှာဆိုရတာတပွဲဆိုတပွဲအရန်အားပင်မှန်ပင်မှန်တော့ပွဲဆက်များလို့မရတော့ဘူးအသက်50 60လောက်ကြာရပါတော့အဲဆိုတဲ့ခါကျတော့ဒါအိမ်မှာလက်ငုတ်လက်ရင်းလေးထူထောင်တဲ့သဘောပါပဲအဲအဲသဘောပါပြီးတော့ခါကျတော့မျိုးသမီးကလည်းဒီချက်ပြုတ်ဝါသနာပါတယ်သူကဟော့ပေါ်သူဟော့ပေါ်ကလည်းတကယ်စားလို့တကယ်ကောင်းတယ်ကိုဆိုရင်တပတ်ကို3ချိန်လောက်စားအဲဆိုတဲ့ခါကျတော့သူဟော့ပေါ်လေးကရောင်းရမယ်လို့ကြည့်ရတဲ့တဆိုင်လေးဖွင့်ဖို့အတွက်ဒါလေးကိုစိတ်ကူးတာပါဒီဟင်းကိုစချက်နေရကျွန်မကိုကျွန်မ confident ဖြစ်ရှိနေတာဘာလို့ဆိုတော့ကျွန်မမြင့်ကျင်းသားသူဖြစ်တယ်ကျွန်မငယ်ငယ်လေးတည်းကဒီဟင်းကိုကျွန်မမျက်စိမိတ်ပြီးချက်လာဒီဟင်းကကျွန်မတို့ကလုံးဝ it's okay ပဲ everything's okay ပဲ